အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion Page တက်တဲ့အားလုံးမင်္ဂလာပါဒီကနေ့ရဲ့နောက်ဆုံးရအားစားတဲ့နေ့ကိုကြည့်ရမယ်ဆိုရင်တော့ Netherlands Lewis ရှင်တင်ရဲ့နီးပြ Ronald Koeman ကအခုလက်ရှိမှာသူတို့အသင်းရဲ့ကစားမ Memphis Depay နဲ့ပတ်သက်လို့သူကို Lewis ရှင်အသင်းမှာပြန်ခေါ်ဖို့အစီအစဉ်ရှိကြောင်းဆိုလိုက်တယ် Sorry ကိုပြောင်းသွားတဲ့ Stephen Bowen ကိုပြန်လဲရွေးချယ်တော့မှာမဟုတ်ပေမဲ့ Memphis Depay ကလီအစင်တန်မြင့်နဲ့ဘရာဇီးကိုပြောင်းတဲ့အတွက်ဘရာဇီးရဲ့လီအစင်တန်ကြောင်းသူ့အတွက်လေဝစ်ရှင်အသင်းမှာအခွင့်အရေးရှိနေစေဖြစ်ပြီးတော့ဒါပေမဲ့သူ့ရဲ့ရည်သွေးကိုတော့ပြတ်သားဖို့လိုအပ်ကြောင်းသူကဆိုခဲ့ပြီးတော့ဘရာဇီးမှာတွားကစားမဲ့ဒီပိုင်းကိုလေဝစ်ရှင်အတွက်အခွင့်အရေးပေးထားမယ်လို့ဆိုလိုက်ပါတယ်။ဟာရီကိန်းကလေဝစ်ရှင်အသင်းအတွက်ပွဲတရာပြေးကစားတဲ့အချိန်မှာသူ့အနေနဲ့အနာဂတ်မှာနာမည်ကျော်စူပါစတာခရစ်စတီယာနိုနဲ့တူတူတစ်ဖက်ကလီယိုမက်ဆီ၊လူကာမိုဒရစ်တို့လိုဒါကစားမပွားအချိန်အကြာကြီးကစားချင်တယ်လို့ဆိုတဲ့ဟာရီကိန်းကအခုလက်ရှိမှာအင်္ဂလန်အတွက်ပွဲတရာပြေးကစားထားသူလည်းဖြစ်တယ်။အနာစာအသင်းကတော့အရင် AC Milan အသင်းရဲ့နီးပြားဟောင်းစတက်ဖာနိုဖျော်လီကိုနီးပြားအသစ်ဖြစ်ခံဖို့စီစဉ်လဲရှိတယ်။ Luis Castro ကိုလက်ရှိနီးပြားဖြစ်ကထုတ်ပယ်ဖို့ပြင်ဆင်နေပြီးတော့အီတလီနီးပြားကိုသူတို့ကနီးပြားအသစ်ဖြစ်ခန့်ချနေတာပါ။ Barcelona အသင်းရဲ့လူငယ်ကစားမ Marc Bartra ကတော့ AC ရဲ့တန်ရာကိုခွဲစိတ်ကူတာမှုအောင်မြင်ခဲ့ပြီးနောက်တနစ်တီတီနားယူရမှာဖြစ်ကြောင်းဆိုလိုက်ပါနဲ့2025ခုနှစ်စက်တင်ဘာမှသူပြန်လာနိုင်မှာဖြစ်ကြောင်းနဲ့သူ့ရဲ့တန်ရာကိုအကင်းတေမပေးသူကိုကစားခွင့်ပေးမှာဖြစ်ကြောင်းဆိုလိုက်ပါတယ်။ဘာဆိုတာအသင်းကဂျိုရှွေကင်မစ်ကိုနောက်လျှောက်လေ့လာလေးရှိတယ်။အထူးသဖြင့်ကင်မစ်ကဘိုင်ယန်မြူနစ်နဲ့စာချုပ်နောက်ဆုံးနှစ်ကိုရောက်ရှိပြီးတော့သက်တမ်းထပ်တိုးဖို့မသေးကြတဲ့အတွက်ဂျာမနီအသင်းကောင်းဆောင်ကိုဟန်စီဖလစ်ကသူ့အသင်းကိုခေါ်ယူဖို့ပြင်ဆင်နေတာပါ။ဟန်စီဖလစ်ဟာပြီးခဲ့တဲ့လာလီဂါရဲ့တလတာရဲ့အကောင်းဆုံးနီးပြဆူရခဲ့ပါတယ်။လာလီဂါတစ်ခုလုံးရဲ့အသင်း20မှာ၄ပွဲစလုံးနိုင်တာသူတို့တင်းပဲဖြစ်ပြီးတော့လာလီဂါရဲ့တလတာအကောင်းဆုံးနီးပြဆူကိုရရှိခဲ့တယ်။ Real Madrid အသင်းရဲ့ကွင်းလေကစားမဘရာဟင်တီးယက်စ်ကမော်ရိုကိုနဲ့တွားကစားတဲ့လေဝင်းစင်ပွဲစဉ်တွေမှာ2ပွဲဆက်6သွင်းနိုင်ပြီးခြေစွမ်းပြခဲ့တယ်။သူ့အနေနဲ့မက်ဒရစ်အသင်းမှာပွဲထွက်ခွင့်ပုံမူရရှိဖို့သူ့ဘက်ကအခွင့်အရေးပုံမူရနိုင်တဲ့ခြေစွမ်းမျိုးပြသနိုင်ပြီးဖြစ်ကြောင်းဆိုလိုက်ပါနဲ့။ဂျူပါလင်ဂန်ကဒီတစ်ပတ်ပြန်လာမဲ့ပွဲစဉ်မှာအန်ချလိုတီကသူ့ကိုသုံးဖို့ထက်ချန်ပီယံလိမှပဲသုံးဖို့စဉ်းစားလျက်ရှိတယ်။ဆိုစီတက်နဲ့ကစားမဲ့ပွဲစဉ်မှာဂျူပါလင်ဂန်ပြန်လာနိုင်ပွဲရှိသည့်တိုင်အောင်ကာလိုအန်ချလိုတီကဒဏ်ရာပြဿနာအပြည့်အဝနားပြီးတော့မှချန်ပီယံလိမှသူ့ကိုသုံးသွားပွဲရှိကြောင်းဆိုလိုက်တာလည်းဖြစ်တယ်။ဂျူဗန်တက်စ်ရဲ့တောင်ပံကစားမဖီလစ်ကော့စတစ်ကတူတကီကလပ်အသင်းဖြစ်တဲ့ဖန်နဘချီကိုပြောင်းရွှေ့ပါပြီ။ဂျိုဆေမော်ညိုရဲ့အသင်းကိုတရာဒီအငားနဲ့ပြောင်းရွှေ့ပြီးတော့အပိသက်ဝယ်ယူခွင့်နဲ့ပြောင်းရွှေ့သွားတာလည်းဖြစ်တယ်။တစ်ဖက်မှာတော့ဂျူဗန်တက်စ်အသင်းရဲ့ကွင်းလေကစားမအာထရိုမဲလိုကိုဖန်နဘချီအသင်းကထပ်မံခေါ်ယူဖို့ကြိုးပမ်းလျက်ရှိတယ်။အမ်ရာဘတ်ကိုခေါ်ပြီးတဲ့အချိန်မှာနောက်ထပ်ကစားမတစ်ယောက်ကိုခေါ်ဖို့ကြိုးပမ်းနေတဲ့ဂျိုဆေမော်ညိုရဲ့နောက်ထပ်ခေါ်ယူနိုင်မဲ့ကစားမတစ်ယောက်ဖြစ်မှတ်တမ်းဝင်လာဖို့ရှိနေတာပါ။ Manchester City အသင်းရဲ့ Super Star Erling Haaland ကမကြမီသက်တမ်းထပ်တိုးနိုင်ဖို့ရှိနေပါတယ်။ဒီအချိန်မှာတော့သူရဲ့လောကလာစာတစ်ပတ်ကိုပေါင်3သိန်း9000ကျွဲကနေတပတ်ကို9သိန်းပတ်ဝန်းကျင်ဖြစ်ပြီးတော့အိုက်စာချုပ်မှာရိုချင်းငွေကိုထည့်သွင်းပြီးတော့2029ထိသက်တမ်းထပ်တိုးဖို့ရှိနေတာဖြစ်ပါတယ်။မန်စီးတီးအနေနဲ့21နှစ်အရွယ်ရှိတဲ့ဘိုင်မြူနစ်ရဲ့ကွင်းလေကစားမဂျမားမူဆီယာလာရဲ့အခြေအနေကိုတောက်လျှောက်လေ့လာလျက်ရှိတယ်။မူဆီယာလာက2026မှာဘိုင်ယန်နဲ့စာချုပ်သက်တမ်းကုန်မှာဖြစ်ပြီးတော့စာချုပ်သက်တမ်းတိုးဖို့ငင်းဆန်ထားသူဖြစ်ပြီးတော့ Manchester City ကသူ့ရဲ့အခြေအနေကိုတောက်လျှောက်လေ့လာနေစေဖြစ်တယ်။ Paris Saint-Germain အသင်းကလီဗာပူးအသင်းနဲ့စာချုပ်သက်တမ်းကုန်တော့မဲ့ Mohamed Salah ကိုခေါ်ယူဖို့ကြိုးပမ်းနေပါနဲ့။ Tribune PSG ကဆာလာရဲ့အခြေအနေကိုတောက်လျှောက်လေ့လာလျက်ရှိပြီးတော့လီဗာပူးအသင်းနဲ့လမ်းခွဲခဲ့ရင်သူ့ဘက်ကခေါ်ယူသွားဖို့နဲ့လာစာကိုလီဗာပူးထက်ပိုများတဲ့လာစာမျိုးနဲ့ကာလန်ဖို့ရှိနေတာပါ။လီဗာပူးအသင်းရဲ့ကိုးသမားခဲလာဟာကတော့နံပါတ်1ကိုးသမားဖြစ်ချင်တဲ့အတွက်ဒီအသင်းကထွက်ခွာဖို့ကြိုးပမ်းနာဖြစ်ပေမဲ့သူ့အနေနဲ့ခွင့်ရမရခဲ့ဘူးလို့ဆိုလိုက်တယ်။ပြီးခဲ့တဲ့နွေရာသီမှာလီဗာပူးကထွက်ပြီးပွဲထွက်ခွင့်ရမယ့်အသင်းကိုပြောင်းချင်ပေမဲ့လီဗာပူးတောင်းဆိုတဲ့ပေါင်25တန်းကျောင်းအပြောင်းရွှေ့ပြက်ပြက်ခဲ့တဲ့ပေါ်စိတ်ပြက်လက်ရှိနေတာလည်းဖြစ်တယ်။ဒါလီဗာပူးအသင်းအနေနဲ့ဒါလက်ရှိမှာတော့သူတို့အသင်းရဲ့ကွင်းလေပိုင်းတွင်စောင်းရာသီမှာကစားမတယောက်တို့ခေါ်ယူဖို့စဉ်းစားထားတယ်လို့ဆိုထားတယ်။စူပါမန်တီကိုခေါ်ယူနိုင်ခြင်းမရှိပေမဲ့လာမယ့်စောင်းရာသီမှာနောက်ထပ်ကစားမပြစ်မှတ်တွေကိုရှာဖွေသွားဖို့ရှိကြောင်းဆိုလိုက်ပါနဲ့။အာစနယ်သင်းရဲ့အသင်းကောင်းဆောင်မာတင်အိုဒီဂါကနော်ဝေးနဲ့အော်စတြီးယားကစားခဲ့တဲ့ Nations League ပွဲစဉ်မှာခြေချင်းဝတ်တန်ရာရရှိသွားခဲ့တယ်။69မိနစ်မှာခြေချင်းဝတ်တန်ရာကြောင့်မာတင်အိုဒီဂါလူစားလဲခဲ့ရပြီးတော့နော်ဝေးအသင်းဒီပြာကတော့အိုဒီဂါရဲ့တန်ရာဟာအဝင်လက်ကနေမှကြည်ရတာကဆို
ုဆိုးဝါးဝါးဖြစ်ခဲ့တယ်လို့သူကဆိုခဲ့ပါတယ်တဖက်မှာတော့ Gabriel Jesus ကမြောက်လန်ဒန်ဒါဘီပွဲစဉ်အတွက်ပါဝင်ကစားဖို့ကြံ့ခိုင်မှုပြည်ဝပြီလို့ဆိုလိုက်ပါတယ် September 15ရက်နေ့ Tottenham နဲ့ဝေကွင်းပွဲစဉ်မှာပါဝင်ဖို့အသင့်ရှိကြောင်းနဲ့ပွဲချစ်ကာလဖြစ်တဲ့အတ္တန္တာနဲ့ပွဲရောတစ်ဖက်ကမန်စီးတီးနဲ့ပွဲတွေအတွက်ပါပါဝင်ဖို့သူဘက်ကကြံ့ခိုင်မှုပြေဝါမှာဖြစ်တယ်လို့ဆိုပြီးတော့ Spurs နဲ့ပွဲဝင်ကို Gabriel Jesus ပါဝင်နိုင်တော့မှာလည်းဖြစ်တယ်။ Arsenal ကတော့ဒီ Zeguet ပိတ်ခံပြီးတူတကီ market မှာ Jorginho ကိုခေါ်ယူမှုတွေကိုအကုန်ပယ်ချလိုက်တယ်။အထူးသဖြင့် Odi ကပါဒဏ်ရာသွားတဲ့အတွက် Jorginho ကိုထွက်ခွာခွင့်ပေးမှာမဟုတ်လို့32နှစ်သားကို club ဘက်ကစက်ထိန်ထားမှာဖြစ်ပြီးတော့လက်ရှိမှာ Mikel Merino ရဲ့ဒဏ်ရာကြောင့်လည်းဒါသူ့ကိုထွက်ခွာခွင့်ပေးမှာမဟုတ်ဘူးလို့ဆိုလိုက်ပါနဲ့ Tottenham Hotspur အသင်းရဲ့ကွန်လက်ကဘာ James Madison ဟာဒီယာဒီမာစပါအသင်းအနေနဲ့ပြီးခဲ့တဲ့ယာဒီကကျွန်တော်တို့ခြေစွမ်းမျိုးထက်နောက်ထပ် level တစ်ခုကိုမြင့်ဖို့လိုအပ်ကြောင်းဆိုလိုက်တယ်ပထမယာဒီဘက်မှာကျွန်တော်အကောင်းဆုံးကစားနိုင်ခဲ့ပေမဲ့ဒုတိယယာဒီဘက်မှာရုန်းကန်ခဲ့ရတဲ့အခြေအနေတွေကိုပြောင်းလဲပြစ်ဖို့လိုအပ်ကြောင်းနဲ့စပါအသင်းအနေနဲ့ဆူပလတ်ကူကူတို့ထိုက်တန်ပြီးလို့သူကဆိုလိုက်ပါနဲ့ Tottenham အသင်းရဲ့နောက်ခံလူ Christian Romero ကတော့စပါကထွက်ပြီး Madrid ကိုပြောင်းဖို့စီစဉ်မရှိကြောင်းဆိုလိုက်တယ် Romero ကိုလည်း Real Madrid အသင်းကစိတ်ဝင်စားပြီးတော့နွေယာဒီမှာခေါ်ယူမယ်ဆိုပြီးတော့သတင်းတွေထွက်နေတဲ့အချိန် Christian Romero ကထော်တနာနဲ့ကာလာရှိချာစာချုပ်တက်တန်းရှိပြီးထွက်ခွာဖို့အစီအစဉ်မရှိကြောင်းဆိုလိုက်တယ်ချီစီအသင်းကခိုးပါမာကို Europa Conference League လူစင်းမှာခြံထားခဲ့တဲ့အပေါ် Gabriel Abonlahor ကဝေဖန်လိုက်တယ်ချီစီအသင်းရဲ့လုံရက်ကကစားမကိုခြံထားတာကပြိုင်ပွဲကိုလုံးဝကိုမလေးမဆလုပ်ရကြတယ်လို့ဆိုတယ်တကယ်လို့ Champions League နဲ့ Europa League ပြိုင်ပွဲဆိုရင်ခိုးပါမာကိုသူတို့ဒီလိုခြံထားမှာမဟုတ်ပေမဲ့ Conference League ပြိုင်ပွဲမှာခြံထားတာကဥရောပပြိုင်ပွဲတစ်ခုကိုမလေးမဆလုပ်ရကြတယ်လို့သူကဝေဖန်လိုက်ပါတယ်ချယ်ဆီအသင်းက Clear Lake Capital ရဲ့အဖွဲ့ဝင်လည်းဖြစ်တဲ့62ရာခိုင်နှုန်းပိုင်ထားတဲ့ချယ်ဆီရဲ့ပူတွဲဥက္ကဋ္ဌအိုက်ပါလီကတော့လက်ရှိပူတွဲဥက္ကဋ္ဌဖြစ်တဲ့ထော်ပိုလီကိုယာဒုကနှုတ်ထွက်ပေးဖို့သူတို့ဘက်ကဖိအားပေးလျက်ရှိတယ်။သူတို့ချယ်ဆီသင်းကြားမှာလက်ရှိချိန်ကြီးပိုင်ရှင်နှစ်ယောက်ရဲ့ဆက်ဆံရေးတင်းမာမှုကနေအတွင်းမှာပြဿနာတွေများစွာဖြစ်နေတာဖြစ်တယ်။တစ်ဖက်မှာလည်းထော်ပိုလီကအက်ပါလီတို့ရဲ့62ရာခိုင်နှုန်းကိုဝယ်ယူဖို့သူတို့ရှိမှာအမေရိကန်ဒေါ်လာ 1.5 ဘီလီယံရှိတယ်လို့ဆိုထားပြီးတော့သူတို့ကလည်းအဲ့ရှယ်ယာတွေကိုဝယ်ယူဖို့ကြိုးပမ်းသွားမှာဖြစ်တယ်ဆိုပြီးတော့ဖော်ပြထားပါတယ်။ Manchester United အသင်းကအန်တနီကိုတူတကီဈေးကွက်မပိတ်ခင်မှာဆုံးရှုံးသွားနိုင်မဲ့အခြေအနေမျိုးရှိနေစေဖြစ်ကြောင်း Manchester Evening Standard ကဆိုထားပါတယ်အခုလက်ရှိမှာတော့အန်တနီက Fenerbahce အသင်းနဲ့စကားပြောနေတာဖြစ်တယ် Fenerbahce ကတော့သူ့ကိုခေါ်ဖို့ကြိုးပမ်းနေပေမဲ့အန်တနီကကလပ်မှာဆက်နေခြင်းတယ်ဒါပေမဲ့နှစ်ဖက်ကြားဆွေးနွေးနေစေဖြစ်ပြီးတော့သဆန်းရဲ့ဖော်ပြချက်ရအပြောင်းရွှေ့ကတရားသည့်အငားဖြစ်သွားနိုင်ကြောင်းဖော်ပြလေရှိတယ်Man United အသင်းကလာမယ့်နွေရာသီမှာ Christian Pulisic ရဲ့ကွင်းလက်ကစားမအစည်းကိုအားဖြည့်ချင်နေလေရှိတယ်။ဒါရပြကြခဏရနေတဲ့ Mason Mount ကြောင့်ဒီ position ကိုနောက်ထပ်တစ်ယောက်ထပ်ဖြည့်ဖို့သူတို့ဘက်ကပြင်ဆင်နေသလို Pele ကသူ့ကိုပြောင်းရွှေ့ချေပေါင်68တန်းဈေးသတ်မှတ်ထားတာလည်းဖြစ်တယ်။ Manchester United အနေနဲ့2025ခုနှစ်နွေရာသီမှာ Jared Bowen ကိုထပ်မံကြိုးပမ်းဖို့သူတို့ဘက်ကစဉ်းစားနေစေဖြစ်ပါတယ်။ပြီးခဲ့တဲ့နွေရာသီတုန်းကခေါ်ယူဖို့ကြိုးပမ်းခဲ့တဲ့ Everton နောက်ခံကစားမကိုဒီတစ်ချိန်မှာတန်း60 90ပဝင်ခြင်းနဲ့ကြိုးပမ်းပွဲရှိကြောင်းဆိုပါတယ်အေစီမီလာအသင်းရဲ့ကွင်းလက်ကစားမဘန်နာဆာကတော့ကြွက်သားဒဏ်ရာရသွားတဲ့အတွက်3လအထိနားယူတော့မှာဖြစ်ပါတယ်မီလန်ရဲ့အဓိကကွင်းလက်ကစားမဖြစ်တဲ့ဒီကစားမကနိုင်ငံလူဝေးစဉ်အသင်းဖြစ်တဲ့အယ်ဂျီးရီးယားနဲ့တွားရောက်ကစားခဲ့စဉ်မှာဒဏ်ရာရရှိသွားကြတာဖြစ်ပြီးတော့အဲ့ဒဏ်ရာကိုစစ်စ်ဖို့အတွက်မီလန်ကိုပြန်ရောက်ပြီးဖြစ်တဲ့ report တွေကတော့သူကအဲ့ဒဏ်လာကြောင်းသုံးလအထိနားရဖို့ရှိကြောင်းဆိုလိုက်ပါနဲ့ Kieran Trippier ကတော့လက်ရှိမှာ Newcastle အသင်းကထွက်ဖို့ပြင်ဆင်ရရှိတယ် Newcastle အသင်းမှာလက်ရှိနေထားရ Liberamento နဲ့ Luis Toro ရဲ့အရှံဖြစ်သွားတဲ့ Trippier အနေနဲ့အသင်းပြောင်းရွှေ့ဖို့ပြင်ဆင်နေလို့တူတကီ Club Fenerbahce နဲ့ Bashiktar အသင်းတွေကလည်းသူ့ကိုခေါ်ဖို့ကြိုးပမ်းနေတာလည်းဖြစ်တယ် Aston Villa အသင်းရဲ့လူငယ်ကစားမ John Terry ကတော့ပြီးခဲ့တဲ့နွေရာသီတုန်းကအသင်းကထွက်ခွာဖို့နီးစပ်ခဲ့ပေမဲ့သူ့အနေနဲ့ဒီသင်းမှာပျော်ရွှင်ကြောင်းနဲ့ဒီသင်းမှာဆက်နေဖို့ဆုံးဖြတ်ခဲ့ချက်မှန်ကန်ခဲ့ကြောင်းဆိုလိုက်တယ်ဂျွန်ဂျရန်ကဒီနေ့ရသည့်အစဗီလာရဲ့ပွဲစဉ်၃ပွဲမှာ၂ဂိုးသွင်းထားပြီးတော့အသင်းတွက်အရေးပါတဲ့ခြေစွမ်းပြကစားမလေးဖြစ်ပါတယ်ဒါရီကစိတ်ဝင်စားစရာနောက်ဆုံးရအားသာသင့်ပါအားလုံးကျေးဇူးတင်ပါတယ်